ကွေးပြားချမ်းသာခြင်းဒီအများကြီးတွေမှာကျွန်တော်တို့အားလုံးသဘောတူတာတစ်ခုရှိတယ်အဲ့ဒါ Premier Coffee ပေါ့ Premier Coffee ရဲ့ပြီးပြည့်စုံတဲ့အရသာကြောင့်မြန်မာလူကြိုက်အများဆုံး Coffee ဖြစ်ရည်တည်နေတာပါဒို့ဒါနီဒို့မြန်မာပြည်မြန်မာတို့ရဲ့ Premier Coffee